ရမပြည်မြို့နယ်နဲ့ကနီနယ်စပ်မှာရှိတဲ့ဝဇိန်းနောင်အနီးကတပြေးအေးရွာမှာအေဒီလ2ရက်နေ့မနက်4နာရီလောက်ကနေစပြီးအခုချိန်ထိအကြမ်းဖက်စစ်ကောင်စီရဲ့လက်နက်ကင်တပ်တွေနဲ့ပြည်သူတွေရင်ဆိုင်တိုက်ပွဲဖြစ်နေတာပါ။မနက်စောစောတပြေးအေးရွာကိုဘာကြောင့်မှမသိရပဲလာရောက်စီးနှင်းဖို့ကြိုးစားတဲ့အတွက်ပြည်သူတွေကလက်မခံဘဲရရလက်နဲ့ဆွဲကင်ကြီးပြန်လဲတုတ်ပြန်လာလို့ဆိုပါတယ်။ရင်ဆိုင်တိုက်ပွဲတွင်ပြည်သူတွေဘက်က6ဦးထိမှန်ပြီးအ ਨੇ ဆုံး2ဦးကြဆုံးထားတယ်လို့သိရပြီးတော့စစ်ကောင်စီရဲ့အကြမ်းဖက်တပ်တွေဘက်ကတော့20ဝန်းကျင်ထိမှန်ကြဆုံးနိုင်တယ်လို့ခန့်မှန်ထားကြပါတယ်။လက်ရှိမှာလည်းအင်အားအလုံးအင်းနဲ့ဝိုင်းဝန်းတာတွေရှိနေတဲ့အကြောင်းဒေသခံတွေက DVB ကိုသတင်းပေးပို့ထားပါတယ်။ဒေသခံတချို့ရဲ့သုံးသပ်ချက်အရတပြေးရွာဦးကျောင်းဆရာတော်ဦးတော်ပါကက2000ခုရွှေဝါရောင်တန်ခအရေးခင်မှာဦးဆောင်တန်ခအဖြစ်ပါဝင်ခဲ့သူဖြစ်ပြီးလက်ရှိမှာဒေသတွင်းကျောင်းသားလူငယ်တွေကိုအင်္ဂလိပ်စာကွန်ပျူတာနဲ့ပတ်ဝန်းကျင်ထိသိမ်းရေးကိစ္စတွေကိုဥဆောင်နေသူလည်းဖြစ်ပါတယ်။လက်ရှိစစ်အာဏာရှင်စတင်ရင်းမှာလည်းတပိတ်တိုက်ပွဲတွေမှာပူးပေါင်းပါဝင်နေတာတွေရှိပါတယ်။